တောင်းပန်ပါရေပေါ့နော်မဆိုင်မဲနဲ့သူတို့နှစ်ယောက်ကိစ္စမှာပါဝါတဲ့အတွက်ညက်သွားတဲ့အတွက်လည်းကိုတောင်းပန်ပါရေတဲ့ပြောတယ်။အာဒီဟာအမှုတွေရင်ဆိုင်ရမယ်တရားရုံးသွားရမယ်ဒါရီကိစ္စရအကြီးကြီးမသွားခြင်းကိုလိုချင်တာတစ်ခုပါပဲမြန်မာလေးကိုတောင်းပန်ပါရေဆိုရဟာမျိုးလေးတစ်ခုပဲလိုချင်တာပေါ့နော်ဒါကပြည်သက်တွေအာဘေးပတ်ဝဲချင်းအမြင်မှာကိုသည်ဘာမှမသက်ဆိုင်မနဲ့ဒီထဲမှာမထင်မပဲပါသွားတဲ့နာမည်တစ်ခုဆိုရဟာလေးဒီစားလေးသူ့ဖြည့်ဆည်းစီခြင်းတဲ့သဘောပါပဲ။အာဥကျက်ဒီရွှေကြိုပြီးခဲ့ရပေါ့နော်။ဥကျက်တို့နဲ့ဆုံပြီးတော့အာဥကျက်ကနေပြီးတော့အဲဒီတရေလေးကဒီရုပ်ရှင်ကားကြီးအတွက်ပေါ့နော်။ဒီ Premier Show လေးကိုဖိတ်ထားတော့အဲနဲ့ဒါရောက်တက်ဖြစ်တာပါပွဲလေးရတော့ဟုတ်။အာအခုကတော့အဲဒီကိုမွေးရဲ့ဇွန်နဲ့ပေါ့နော်။ဒီရုပ်တန်ဇလန်တို့လေးတစ်ခုရိုက်နေပါတယ်ဟုတ်။ဟုတ်အာလျှို့ဝဲချေကစားကွက်ပေါ့နော်။ဟုတ်အဲ့ကားလေးရိုက်နေရအောင်။အာအနုပညာနားလိုက်ရလို့မဟုတ်ပါတော့เนาะဂျားထဲမှာဒီကိုဗစ်တွေရောဂျားရာကြောင်းရာအများကြီးဝင်သွားတာဆိုတော့အဲကိုကိုပေါ့เนาะစိတ် relax ဖြစ်အောင်လို့ခီးလေးပါလေးထွက်တယ်အဲဂျားထဲမှာကြောင်းရာလေးပါလေးရိုက်တယ်ဆိုလို့ရှိရင်တော့ပြန်လာရဖြစ်တယ်ပေါ့เนาะအခုကြာမှာဒီရွှေကြိုကနေပြီးတော့ပြန်ပြီးတော့တေချာပြန်လို့ဖြစ်တာပေါ့ဟုတ်ဆိုတော့ရှင်အနုပညာရှင်ကြောက်နေတယ်ဗောနော်အနုပညာကိုတကယ်ချစ်မြတ်နိုးတဲ့သူကြောက်ကဟိုအကြာကြီးရက်နာလိုက်လို့ရှင်ဟိုစိတ်ထဲမှာအားငယ်စိတ်တို့ပြီးလို့ရှင်ဟိုငါဒီတိုင်းပဲသွားတော့မှာလားဆိုရဲဒီဗောနော်ဟိုဝမ်းနဲ့စိတ်လေးတော့ဖြစ်မိတယ်ဒါပေမဲ့အခုအချိန်မှာကိုအကောင်းဆုံးပြန်လဲရက်တည်နိုင်အောင်ပြန်ကြိုးစားရတယ်အခုလို့ပြန်ပြီးတော့အချိန်လေးဗောနော်တဖြည်းဖြည်းပြန်ရလိုက်လို့ဟိုခံစားရတဲ့အချိန်မှာပေါ့နော်တခြားပြည်အောင်မှအတိုက်ခိုက်တယ်အဲတခြားပြည်ပြောကြရင်ဘာမှမရှိစေချင်ပါဘူးအာအများကြီးပဲပေါ့နော်အတိုက်ခံရနေလဲအများကြီးရှိတယ်အာဟိုပြောကြဆိုကြရလဲအများကြီးရှိတယ်အဲဥစ္စာမှာကိုကတော့အကောင်းဆုံးရက်တည်ရဆက်စားကြရအမှန်နဲ့ပြောမယ်ဆိုရင်အဲတကယ်လုံးဝစိတ်ကလုံးဝ zero line ထိကျသွားပေါ့နော်ဟောဒါမဲ့ကိုပြန်တွေးတယ်ငါဒီလိုမျိုးကြာရှုံးလို့မဖြစ်ဘူးအော်ပြီးတော့ကိုလည်းအမားလောက်ထားတာမဆိုင်ဘူးပေါ့နော်ကိုနဲ့လည်းမဆိုင်တဲ့ကိစ္စတွေအဲ့တော့ဟိုကိုရက်တည်မှုမှန်မှန်ကန်ကန်နဲ့ပေါ့နော်ကိုအနုပညာလမ်းကြောင်းမှာအကောင်းဆုံးဆက်လျှောက်သွားမယ်ဆိုရယ်စိတ်နဲ့ပဲပေါ့နော်ပြန်ပြီးတော့ရှင်သန်ပါအောင်ပေါ့ဆက်ဆက်ချင်းကအဲ့လိုကြီးကြီးမသိဘူးဘာလို့ပြောရလဲဆိုတော့ရုတ်တရက်တော့ပေါ့နော်ရှော့တော့ဖြစ်သွားတာပေါ့အမေတို့ပြဿနာတို့အရင်ဖြေရှင်းပါစေဆိုပြီးစောင့်နေအဓိကအမှန်တိုင်းပြောမယ်ဆိုရင်တော့သူ့ကိုပြန်ပြီးတော့တောင်းမဲ့စီစဉ်တာပေါ့နော်ဟိုကိုမမဟုတ်တာမဟုတ်မမှန်ပဲနဲ့ဒါအမှန်တိုင်းပြောရမယ်ဆိုရင်တစ်ဖက် main ကလေးပေါ်မှာဟိုမဟုတ်ပဲနဲ့သူပြောဆိုလိုက်တဲ့စကားကြောင့်ပတ်ဝန်းကျင်တခြားလူတွေအမြင်မှာအထင်လွဲတာခံရတဲ့အတွက်ဒါကိုရဲ့သိခေါကြဆင်းမှုနဲ့အမှန်နဲ့ဆိုဒါတရားဆွဲလို့ရပါတယ်။အမှန်ဆိုအင်းညမှာကိုစိတ်လိုက်မှန်မှန်နဲ့ပေါ့နော်။စာရေး post တင်မယ်ဆိုလို့ရှိရင်တခြားမလွတ်လားအပ်တဲ့ပြဿနာတွေပွဲစတိုက်ဖြစ်မှာဆိုလို့ကိုအကောင်းဆုံးညင်ညီခဲ့တယ်။အိမ်အမောက်လည်းစာနာပေးနားလည်ပေးတဲ့ဘောနဲ့ပေါ့နော်။ကိုအေးဆေးနေတယ်။အော်သူ့ပြဿနာသူရင်ဖြေရှင်းပါစေ။ပြန်တော့သူနားလဲပြီးလို့ရှိရင်တော့ဟိုကိုယ်ပြန်ပြီးတောင်းမှန်မှာဘောဆိုရဲမျောလင်းချက်ပေါ့အဲ့တိုင်းပဲစောင့်နေခဲ့ရာဒါပေမဲ့သူကအဲ့လိုမဟုတ်တော့ပါနော်နည်းနည်းတော့စိတ်ထဲမှာတမျိုးကြီးတော့ဖြစ်တာပေါ့မှန်တိုင်းပြောမယ်ဆိုရင်ဒီကိစ္စကဖေဖေတို့မေမေတို့လည်းမကြိုက်သူအကိုတွေရောအမျိုးတွေအဆွေတွေအကုန်လုံးကမဟုတ်ပဲနဲ့သူမျိုးပြောဆိုခံရတဲ့အတွက်သူတို့ရဲ့ဒီသမီးညမတယောက်နေနဲ့ပေါ့နော်ဒီလိုတိတ်ခါအကြခံရတဲ့ကုန်ဒီဟိုကုန်တိတ်ခါထိခိုက်စေတယ်အဲ့ဒီအတော့ဟိုတိတ်တိတ်ချာချာလေးတောင်းပန်စေချင်တာပေါ့နော်ဒါပေမဲ့ယုံကဘာ post မှမတင်ထားတော့သူကစိတ်တယ်ပဲယုံအေးဆေးဖြစ်နေလို့ပဲချက်မှာပေါ့ဒါပေမဲ့အများကြီးပောက်ကွဲခဲ့ဘူးပါကွဲခဲ့ပြီပေါ့နော်ဒါမပြောတော့ပါတောင်းပန်ပါရေပေါ့နော်မဆိုင်မဲနဲ့သူတို့နှစ်ယောက်ကိစ္စမှာပါဝါတဲ့အတွက်ညက်သွားတဲ့အတွက်လည်းကိုတောင်းပန်ပါရေတဲ့ပြောတယ်အမှန်တိုင်းပြောရင်ဆိုရင်အေးစစ်ညင်ညင်လေးနဲ့ကိုလန်လေးကိုဒီတိုင်းပဲပေါ့နော်သွားကျင်တာဟိုဒီလိုပွဲမှာလဲပါဝါမယ်လို့လဲထင်ထားအောင်လေနော်တိမမတိတာကိုဟိုသူတို့ကိစ္စသူတို့ပေါ့နော်မှန်ငယ်ဆိုလို့ရှိရင်လေဟို
သူသူတို့ personal ကိစ္စသူတို့ဘိုင်သူတို့ AC ဖြင့်ရှင်းတင်တယ်လို့တော့ချင်တာပေါ့နော်ဒါမဲ့ဒါကတော့လူတယောက်နဲ့တယောက်နဲ့ကမတူလေကိုစိတ်ခံစားချက်ပေါ်မူတည်ပြီးတော့ဟိုမိန်းကလေးချင်းလေးကိုချင်းစားပါတယ်ဒါပေမဲ့လည်းသူလည်းမိန်းကလေးဖြစ်တဲ့အတွက်တစ်ဖက်သားမိန်းကလေးကိုသူလည်းကိုချင်းစားတတ်မယ်လို့ချင်ပါတယ်ပရိသတ်ကြီးအချင်းချင်းလွဲကြတော့ဗောတပါတင်းတင်းအဲ့လိုမျိုးစကလုံးနေရကိုမတ်နေရလာကြပြီလေနော်ဒါကြိုက်ဆိုကိုကဖြည့်ရှင်းလို့ရှိရင်လည်းဟိုမဟုတ်ပဲနဲ့ဒီကောင်မလေးကဒီနာမည်ကိုပြောမလားဆိုတဲ့စာရီးပေါ့နော်အဲ့ reaction ကြီးပြန်လာတော့ကိုကဘာမှဆက်ပြောလို့မရအောင်အမှန်တိုင်းပြောရမယ်ဆိုရင် तू ကတာလင်း तू မဟုတ်ဘူးဆိုတာ तू စိတ်က तू အတိဆုံးပဲလေနော်အဲ့တော့ तू ကိုယ်တိုင်ပြောစစ်ချင်တာပေါ့ဒါပေမဲ့နာမည်နဲ့အဲ့လိုမျိုးဟိုအတိကြိုက်ပေါ့နော်ပြောစရာမလိုပါဟုတ်ဟို personal အရာပေါ့နော်ညီမလေးအမတောင်းဝင်มาရယ်ဆိုစကားလေးmessage ဖြစ်ဖြစ်လှမ်းပို့နေအောင်မှကျင်းတ်ပါရယ်ဆိုမျောလင့်ထားတာပေါ့เนาะဒါပေမဲ့မရောက်လာအရင်ကပြောတာပေါ့တေချာမတောင်းမယ်တရားစွဲမယ်ပါညာပေါ့เนาะဒါတရားစွဲပိုင်ခွင့်ရှိရယ်လीเนาะဟိုဂုံတိတ်ခါညွှန်ွမ်းမှုကြဆင်းမှုနေနဲ့တရားစွဲလို့ရပါတယ်အဲ့တော့ဟိုကိုကအဲ့လောက်ကြီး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 မမလေးမသွားချင်ဘူးသူလည်းသူဟိုခံစားချက်တွေနဲ့အများကြီးရှုပ်ထွေးနေတဲ့အချိန်မှာဒီဟာအမှုတွေရင်ဆိုင်ရမယ်တရားရုံးသွားရမယ်ဒါကြီးခိစ္စရအကြီးကြီးမသွားချင်ဘူးကိုလိုချင်တာတစ်ခုပါပဲမြန်မာလေးကိုတောင်းပန်ပါတယ်ဆိုရင်ဟာမျိုးလေးတစ်ခုပဲလိုချင်တာပေါ့နော်ဒါကပရိသတ်တွေဘေးပတ်ဝဲချင်အမြင်မှာကိုသည်ဘာမှမသက်ဆိုင်မနဲ့ဒီထဲမှာမထင်မပဲပါသွားတဲ့နာမည်တစ်ခုဆိုရဟာလေးတရားလေးသူ့ဖြည့်ရှင်းစေချင်တဲ့သဘောပါပဲအင်းကတော့လို့ပြောနေတာပေါ့နော်ဒါပေမဲ့အမှန်တမ်းပြောရင်တော့ညီမအယမ်းပင်မန်းတယ်အယမ်းပင်မန်းတယ်ဆိုတော့ဟိုကိုတက်လန်းနေတဲ့အရှင်းမှာဒီလိုမျိုးဘာမဟုတ်တဲ့အရာတွေနဲ့စိတ်ဒုက္ခမခံခြင်းဘူးအဲ့တော့အေးအေးဆေးဆေးလေးပဲပြီးသွားကြင်တာဘယ်လိုမမေတို့ကြာလဲအဆုံးထိလူတွေအကုန်အထင်လွဲခံနေရမှာဆိုလို့ပေါ့နော်ဒီချက်ပို့ပြီးတော့ပင်မန်းမယ်တမိလုံနိုင်မယ်ဆိုရင်တော့တမိကုံတိတ်ခါအတွက်အဆုံးထိသွားမယ်ပေါ့နော်အေးဆေးကိုဘက်ကအခုချိန်နေအေးအေးဆေးဆေးပဲစောင့်နေတော့မယ်သူပြောမလားဆိုပြီးတော့ပေါ့နော်ဒါပေမဲ့အခုထိတော့မလာသေးပါဘူးဘလို့ရလေးရှိလဲလို့ပြောရအောင်ဘာမှမရှိတော့ဘလို့ပြရမလဲဟုတ်ရိုက်ကူရီမှာစုံတယ်ဟိုပြောရလဲအပြင်မှာမုံအောင်သွားမစားဘူးလေနော်မောက်သွားမစားဘူးရိုက်ကူရီစုံတယ်နေပြောမှာလဲရိုက်ကူရီတော့နေပြောမှာလဲစုံတယ်အဲ့ချိန်မှာရိုက်ကူရီဖွဲ့ရဒီအဲ့အဖွဲ့ရဒီအကိုရီနဲ့ညစာစားတယ်အိမ်မှာတွေ့တယ်တွေ့ရလဲနှစ်ယောက်တည်းလဲမဟုတ်ဘင်းမှာအများကြီးပါတယ်တခြားရိုက်တဲ့ညီမလေးလည်းပါတယ်အကိုရီလည်းပါတယ်လည်းပါတယ်ပေါ့နော်နှစ်ယောက်တည်းတီးတန့်သွားတာလာတာတွေ့လို့အချင်းလွဲခံရတယ်ဆိုရင်လက်ခံပါရဲ့အခုဟာဘာကြောင့်မဲမသိပဲနဲ့ကိုနာမည်ကိုအဲ့လိုပြင်းပြင်းပါးအော်သွားတာကိုကိုရိုင်းတော့ရုတ်တရက် shock ဖြစ်တယ်ပေါ့နော်အမှန်တော့အဲ့တုန်းကချက်ချင်း post တင်မလို့ပဲအားလုံးရှင်းအောင်လို့ပေါ့ဒါပေမဲ့လည်းအော်အချိန်တန်လို့ရှိရင်လဲသူဟာသူဖြည့်ရှင်းလိုက်မှာပါလို့ခြင်မြင်ချက်လေးနဲ့စောင့်နေတာပေါ့ဟုတ်ကဲ့ဒီစကားလေးရတော့ဆက်ရိုက်သွားမှာစကားအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်အကောင်လုံးကလေဒီကောက်ရောအဲ့လိုဆက်မြိုက်တော့လို့ထင်တာအမှန်ဆိုရင်ဟိုမလုံရှင်တော့လေเนาะဒီထဲမှာဒါပေမဲ့အော်တခြားဒီတရုပ်ဆောင်နေလဲပါတယ်ကိုတယောက်တည်းမဟုတ်ပြီးတော့ကိုလက်ခံထားတဲ့အလုပ်တစ်ခုကို professional ဆန်ဆန်နဲ့ပဲသွားခြင်းနဲ့ပြီးတော့ဒီကိစ္စသည်ကိုကမထင်မှတ်ပဲနဲ့မဆိုင်မဲနဲ့ကိုကအဆွဲထက်ခံရတာဘာမှမသက်ဆိုင်မဲနဲ့ဟိုသူ့ပြဿနာသူတို့ပြည်လည်အောင်ရှင်းပေါ့နော်ကိုကတော့နားလဲပြီးတော့ဒါမဲ့စောင့်နေဆိုသဘောပဲရှင်းချမ်းမြတ်တာဒါပထမဆုံးချင်းလဲမချင်တာလို့နော်ဘာလို့လဲဆိုတော့ကိုကအေးစိနေတာကိုပြီးတော့ဖြစ်တယ်မှာဆိုလဲအကောင်လုံးရှိရဲ့ဒီဆက်ဖွဲ့တွေရောအမေတို့ရောဘေးမှာအကောင်လုံးရှိရဲ့ကိုကိုအေးစိပဲနေတာပါပဲဒါမဲ့ဘာလို့ဘလို့သူတို့နှစ်ယောက်ပဲအတိဆုံးနေမှာပေါ့နော်အเจ้าညာတော့ဒါသူတို့နှစ်ယောက်ပဲအတိဆုံးနေမှာပေါ့ကိုကဘေးလူလေအေးအပြင်မှာလေးပေးလို့အထက်မှာလေးပေးလို့ပေးလို့ဖြစ်နေတော့ကိုကိုတိုင်းတော့မသိတဲ့ကိစ္စဖြစ်နေတာအခုဟာရုပ်အထက်မလွဲကြပါနဲ့လို့ပြရမရုပ်နဲ့မသက်ဆိုင်ပါဘူးကိုကိုပေါ့နော်အကောင်ဆုံးအေးစေးအတည်ငြိမ်ဆုံးနေပြီးတော့အမှုပညာလမ်းကြောင်းမှာအကောင်ဆုံးဖြတ်တန်းသွားခြင်းနဲ့စိတ်လေးတစ်ခုပဲရှိပါတယ်အဲ့လိုပွဲထဲမှာလည်းဖေးပွဲထဲမှာမပါချင်ပါဘူးအကောင်ဆုံးစူးစမ်းသွားပါမယ်ကျေးဇူးတင်ပါတယ်ဆီဒရယ်လေးရိုက်ဖို့ရှိပါတယ်ပြီးလို့ရှိရင်ဒီရုပ်ရှင်ငါးကြီးလည်းရိုက်ဖို့ပြောထားတယ်ပေါ့နော်အဲနောက်ပိုင်းဆက်ရိုက်ဖို့ရှိပါတယ်